မင်္ဂလ <im> ာရှိသောနေ့လေးမှာကျွန်တော် data photo studio က <im> နေပြလဲချပြပါရစေကျွန်တော်ကတော့ camera တော့ဒီနေ့ tip လေးတစ်ခုပြပြမှာဖြစ်ပါတယ်တော့ဒီကဲ shooting တော့ toByteArray တဲ့အခါမှာ low eta လေးပြောပြမှာဖြစ်ပါတယ်ဒါကတော့လူများအမြင်နဲ့သူချင်းမှသူမယ်ဒါတော့ကျွန်တော် personal အမြင်မှာကျွန်တော် toByteArray အခါမှာ low eta လေးပြပြမှာဖြစ်ပါတယ်နောက်ပထမဆုံးပက်ဆန်ကြီးရိုက်တာဖြစ်တဲ့ကြောင်း camera တစ်လုံးတော့ရှိတတ်တင်ပါတယ် entry level camera ရင်းရှိပါတယ်နောက်ပြီးရင် prime lens တစ်လုံးလိုပါတယ် ဒီ prime land မှာဆိုရင်ကျွန်တော်ဇီတတားအဲမှာ 50mm ရှိပါတယ်အဲတော့ကျွန်တော်တက်တိန်ဝချာလေးပဲရှိပါတယ်ပြီးရင်လိုတာကတော့တကယ်အရေးရှိပါတယ်အဲဒါတော့ battery အပိုဆောင်နှန်းတင်ပါတယ်ကျွန်တော်တကယ်တွားိုက်တဲ့ခါမှာ battery ပါလေဆိုဟိုတွားမှာအကုန်နှွားတာတော့ဘာလို့အမှန်ကျွန်တော်တကယ်တွားိုက်တဲ့ညံမှာဖလက်ပေါင်ရှိရတဲ့ညံတော့ဘာလို့ဆိုရင်ဝေးွားတာတော့ဘာလို့ဆိုတော့အားတွင်းချိန်ညီမရပါဘူး battery အပိုတစ်လုံးတော့ဆောင်နှန်းတင်ပါတယ်ပြီးရင် SD card ပါ SD card battery လိုအပဲကင်မရာဖတ်တာတော့ဘာလို့ဖြစ်နေရင် အော်တော့ကကရှိတတ်တင်မယ်အပေါ်ဖြစ်ကျွန်တော် 16G ဆိုရင်ညအဆင်ပြေပါတယ်ပြီးရင်ကျွန်တော်ဘာလို့လဲဆိုတော့နော် flash တလုံးလိုရပါတယ်ဒီ flash ကဘယ်မှာ indoor ဖြစ်ဖြစ် outdoor ဖြစ်နှစ်နေရာလုံးမှာအရင်အသုံးဝင်ပါတယ်တော့ indoor တော့ပြောရမှာမလို့ flash တလုံးကတော့ရှိရရှိတတ်တင်ပါတယ် outdoor မှာဆိုရင်တော့ဘာဖြစ်လို့လိုလဲဆိုရင်ကျွန်တော် client client ကိုဆောင်းရင်းတယ်နှစ်ຫນ ày သုံးຫນ ày လောက်ရောက်လာချိန်မှာနေရန်ထုံးနေချိန်မှာကောင်းရင်ကြီးကဘန်းနေတတ်ပါတယ်အဲ့လိုချိန်မှာကျွန်တော်ကောင်းကျင်ကို exposure man ကိုใชရင်ကျွန်တော်လူတွေက under จာတော့တပါတယ်အဲ့အ under ကြရင်မှာကျွန်တော်လူပြန်လုံးလဲဆိုတော့ဒီကျွန်တော် flash နဲ့ fail လို့ရပါတယ်ဒီလူကို exposure man ဖြစ်တော့ flash နဲ့ fail ရပါတယ်အဲ့ကဲ flash machine ဆိုရင်ဘာလိုလဲဆိုတော့တော့ reflecter တော့ဝင်လို့ရပါတယ် reflecter တော့တခုကို1000ကျော်1000လဲရှိပါတယ်ညော reflecter ရဲ့မှာမှာ find မှာ reflecter လေးဝယ်ခိုင်းစီချင်ပါတယ်အဲတော့ဒီ reflecter မှာဆိုတော့ပြပါတယ်ဒီ care အခင်းအောင်ဘာက reflecter နဲ့ကျွန်တော် ဖင်ဖေးဒုံမော့အရင်ဘန်းနေရာနေရာမှာဟက်ပစ်နေရာနေရာမှာကျွန်တော်ဒီ500 reflector တွေကပါတဲ့ diffuser ကိုတုံးပြီးတော့အတိုင်းကို soft ဖြစ်အောင်တုံးပြလို့ရပါတယ်။ပြီးရင် light stand တစ်ချောင်းတော့ရှိလာတင်ပါရင်အကေတင်တာနှစ်ယောက်ရိုက်တဲ့လူဆိုရင်ခြိုက်တဲ့လူရယ်၊ဘေးကကိုယ်ရဲ့လူတယောက်ပါအောင်ဆိုတော့အဆင်ပြေပါဒါမဲ့တယောက်ထဲဓမဆိုရင်တော့ light stand တစ်ချောင်းတော့ရှိလာတင်ပါတယ်။ light stand ကတော့ဒီ reflector နဲ့တွဲတုံးလို့မရအောင်ဆိုမှ flash တုံးပြရတဲ့တကယ်လို့ပါတယ်။ကျွန်တော်လည်းကြုံမှပါတယ်။ ဒီတစ်ဖက်ကကင်မရာတစ်ဖက်ဖလက်ရှ်နဲ့လုံးဝအဆင်မပြေပါဘူး။ဒီကျွန်တော် light stand ချောင်းရှိမှာကျွန်တော်ဒီဝေးဝေးအကဲထားပါဒီလူကျွန်တော်ရိုက်မယ်ဆိုလူတောင်ရဲ့45ဒီဂရီအရှင်းလောက်မှထားမယ်ဆိုရင်တော့တော့ light stand ချောင်းရှိမှာရရပါပါ။ဒါရကျွန်တော်ရဲ့ personal arrangement ဖြစ်ပါတယ်။ဒါမတိတိရဲလူတွေအတော့အကဲအတုံးဝင်အောင်လို့တော့ပြေပြချင်းဖြစ်ပါတယ်။ဒါပေမဲ့အကဲဒီပြားကြီးရှိနေမှတော့ဓာတ်ပုံကောင်းနေထွက်လာတော့မဟုတ်ပါဘူး။ နော်အချင်းရောကောင်းကောင်းအတုံးချတတ်ရင်ရော golden hour မှာညာအရင်ဆော့ဖြစ်ပါတယ်။အဲမျိုးရှိမှညာရင်ကျွန်တော် flash to reflector တော့မလုပ်ပါဘူး။ Okay ဒီ PC ရေမရှိလို့ settings ဆရာမလုပ်ပါဘူး။ကျွန်တော်ဆော့ပြောလို့အဲအတုံးပြူလို့ရတယ်။ညဟောပါကျွန်တော်ရဲ့အကောင်းဆုံး live sort ကြီးဖြစ်တဲ့နေ့ကိုကောင်းကောင်းအတုံးချတတ်ရင်လည်းပုံကောင်းနေရနိုင်ပါတယ်။နောက် video မှာပြန်နေဆုံတွေ့ပါမယ်။